Jani Tadanaro ni Natangaya Chausen Nakuni Goza the Great Houndon ya Shisab ye ni Yadu Lavi Jo Konaye a paini Kadini Natang Sagogu ni Delabai Nasa Konaye ni nya Jesu Roshi Ega Mahabandida Mogo Siaro Piaji e Diatana Denendari die Long Long Mune Pandale Ataga Jong Nabi Le Gwimbi Dama Buzaniya Niya Tana Nai Long Long Mune Gosagan Dwindarindo Sambioro Muja Gondo Yaswa Paya Amushi Do Riya Nuevain Dangaro Ti Ashendumya Abondo A U Te Pansilia Miumi Miopa Luji Memia Amuta Yue Denadai Dain Long Long Mune Taji Puzu Sao Shao Yi Lene Bi Atema Dhamma Bhujaniya Akagala Nai Diyaro Na Jwayao Lajado Yogi Duro Zimya Alo Seyi Chandaji Koyi Jamma Jim Jisung Zwane Bhujaniya Hobyo Bhyatame Dissa Diyamya Gu Nale Nana Yabazi Nare Dainle Tijabazi Tire Dainle Dibawa Dikanda Masunyagi Kodoka ku lesa ting ao. Chinchan jugo wamya ato nanya bazi lu shi uzwa. Mita putta pili bari, no? Tisa diyaro dugu hoja ya nai. Tisa liba mya diyaro dugu sayamaku. Tayambu nyando myapshi. Kurorai achuimbe todwin dimye au myeno mubji. Tadawa winiya abaundu a. Tissa yi yi amyay si do du gu, tai jui do mu bi ta do maha garu na ro shin, poudam yasa bhiya shin goro miya chi yi gong do chi zu do. Yasa bhiya shin goro miya chi, gong zwa ho cha sou ma ro mu ge yui, sou ma ro mu di adai, lai na jin saong do bogo abong do a, jin saong du ro aliyao, Akama lindo, a jojizu a turugu bisi dado, daman, deyadom yadu e, gondo, jizu do. Yaso aviashingurum yaji e, a so ama, dama di the nado do a. Yanid nebound the town laya, chausen the kunit dine dine. A donshi didan kaimye ao. A sin set, tain thing, sao shao do mula ja gondo. Thangam, thangarom ya abondo e, gong do, chizu do nidagwa. Uzi a, e this a, liba mya diyaro do go, kurai le na ja di shi nai ao, yogi abondo ro gondo ale, jaku gedu, da pambian le hobyo nyon ja biata nai ao, ni bi lambia don din soma bido muge ja do, Bawadabadu, Gwelo Nisa Yagdwa Genja Bipshedo, Muitapa Gen Jesu Shinji Ni, Muitami Gen Jesu Shinji Do I Gong Jesu, Siyadakim Shido Mudo, Jesu Ro Shin, Ega Maha Bandita, Bogo Siyaro Pshyaji I, Tila Gong, Tamari Gong, Pinya Gong Do A, Puzo Do Apshin Lagao, Jesu Sat Do Apshin Lagao, Uzi yi miyamaudu, yani diyana jwayaw lajado, tantara yi swido miyudo abongdu a, jizu sato anine, hoja dwame, dama didana ya, dama buzani ya, dama dana kaumu, neiban su, nalu tadu kozido. Uzenodri,
ကင်းကာဝါလူသဲစုမကပွင့်တော်မူသွားကြသောမြတ်စွာဘုရားရှင်တိုင်းဖျားရှင်တိုင်းဆုံးမခဲ့တဲ့အဆုံးအမတတိယဖြင့်ဦးဇင်းတို့သူတော်ကောင်းတို့တို့တွင်မဖြစ်မနေသိရှိပြီးတော့လိုင်းနာကျင့်ဆောင်အပ်တဲ့အဆုံးမတရားတော်တွေဖြစ်တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်မယ်တို့ဒကာရမအားလုံးလက်အုပ်ချီးပြီးတော့အာယုံပြုငါတို့သည်ဖျားရှင်တိုင်း၏အဆုံးမကို နာနေဆက်ဆက်ကြာနာပူဇော်ခွင့်ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတသဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာသဗ္ဗပပ္ပတအကရဏံကုသလသဥပသမ္ပဒာသစိတ္တပရိယောဓပနံ ဣဒံဗုဒ္ဓါနသာသနံခန္တီပရမံတပောတိဒိဋ္ဌာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓါနဟိပပစီတောပရုပဂါတိနသမနောဟောတိပရံဝိဟေထယံတောအနုပဝါတောအနုပဂါတော Pati Mokhi Satanwaro Madin Yudasa Bada Thamming Pantin Satayanathanam Adi Siddhi Sa Ayogo Idam Bhudana Thadanam Awada Pati Mokhi Ekadaro Yisa Buddha Adi Dasa Yi sa buddha anagada, piso bana sa yi buddha, tabi wanda mi de aham. Taba babada, alonzo no akudogo, yam akaranam, achim apu chin jin di lagao. Kutalata kudogo, ya uba tabada, Achim Pizong Zijin Di Lagaung Yam Ta Siddha Pariyo Dabanam Achim Mimi Siko Pusin Zijin Di Lagaung Ati Shi Ida I Asoma Bondo Di Bodhanam Bwendo Mubji Yagondo Shindo Bodham Yaswapaya Shindo I Tadhanam jizwado asau amadodi. Titeika tikhanjin huso ato. Khanti khanti tikhanjin khanti di. Paramam yato tapo achindi. Neibhanam kiletama nyei jin neibhango. Paramam yai huyui. Bhūdhāṁ yāsvāphyā shindhu dī varāndī horo mūjā gauī. Parūpā gādī turvā atakū tāpśālī shidhā dūdī pāpāsī dō yahāṁ yīdī vāṁ yātā acīngu cintāṁ dā dūdī nā hī hātī sīnzī māpṣī parāṁ turvā gō We hate yando, go say piman aung, nyimban nesali shido dudi, tamano, bhuta e dabjita tawagam yidi, wa sainalong yin e chanda dudi, na ho di mabche, anupa wado, maso swe makeye jindi lagao, anupa gado, Manyinze manise chindi lagao, Padi mauki, Achimu pshita, Kaya wazi mano, Tongli do tilaro nai, Tawaro sa kaunzwa saunzi chindi lagao, Pada dhamme, Swam bozi i, Maddi nyuta sa, Adaisi go titi i, Apshiti lagao, Pantinsa tayanatanam Sinyayapshita niyachau nai nijindhi lagau Adi seiti
Seiko aso ya jindi hudo adi seida deka bada nai ayogo sa long la piu jindi lagao ati shi e ida e aso ma baundo di boda nam bueno mu bi ya gondo shindo boda miaswa paya shindo e Tadhanam jizwado aso amado di Ovada badi mauke I ovada badi maudi dana dunga tado dugo Ekadaro tabinyuta shwinyando myapshin Hoja so mado mu agondo Adida kinga walu tezu maga Pwendomu bhipchidomu jagongdo Yebogda sa ajimya swapaya shindo di lagao Anagada naung pwendomu ladam shidomu jagongdo Yebogda sa ajim ashim mediya asa shigongdo Mya swapaya shindo di lagao Piso bana, puendo mu zeb shido mu jagondo, jibo dasa, achin achin godama, miaswapaya shindo di lagao, tanti, tinsha pondi shido mu jababe go e, aham, yonan apsha nga kandago, tunga me ko paya dabido di, Tabe kathe oto along zong gong do de bo de Ovada badi mao de thana thonga thado do go Tabe nyuta shwinyando myapshin Hoja soma do mu agong do Pwendo mu pi Pwendo mu lada Pwendo mu ze to miya swa paya shinguro miya jido go Wandami kaya wazi mano chi leye Thong li dwara panama pshe Nencha yujo le song mo yue Shikho gado ba I miya swa paya ဒီနေ့အားလုံးဒီတရားပွဲကတော့တနင်္သာရီတိုင်းအတွက်အစ်ဖို့ငကုမူလအစဉ်စဉ်ကမင်းညကတရားပွဲပြီးရင်ပြီးပြီတော်တော်တနင်္သာရီတိုင်းရောက်မှပြည်သူ့ဝင်ကြီးအဖွဲ့က ဒီတကြီးစောင်းရှောက်ရေးအတွက်တကြီးရွယ်အိုတွေဟာတရားပွဲတွေလိုက်မနာနိုင်ဘူးတဲ့အဲ့ဒီအတွက်တရားတပွဲလောက်ချင်းမြင့်ပေးပါဆိုလို့ဒီနေ့ဦးစင်းကတကယ်တော့ဟိုအထက်ပမာပြီးမကွေးတိုင်းဘက်ကိုတက်ရမှာအဲ့ဒါကိုဒီနေ့အထူးစီစဉ်နေနဲ့ဦးစင်းတို့ဒီမှာတရားတပွဲအပေါ်စုအနေနဲ့ချင်းမြင့်ရတာပေါ့ဗျာနော် အဲ့ဒီမှာဦးစင်းကဒီနေ့ကျမ်းမာရေးရေတကူရေတကာရသန့်ရှင်းရေးရေဆိုပြီးတော့ကိုကြီးဖေးမဆောင်းလျှောက်ပေးတယ်။ဒါကတကြီးရွယ်အိုများပုဂ္ဂိုလ်များအတွက်အကူအညီဖြစ်စေခြင်းအလို့ငါ
အပြင်ကနေကိုညီပေးတဲ့အဆောင်အရှောက်ဟုတ်ကဲ့လားမှန်ပါဘုရားအဲ့ဒီတန်ကြီးရွယ်အိုများရဲ့အတွင်းတန်တန်မှာဖြစ်ပေါ်နေတဲ့စိတ်ဆင်းရဲခြင်းဒုက္ခကို ဘသူကူနိုင်လို့ဘသူမကူနိုင်တယောက်ကိုတယောက်ကူညီနိုင်တယ်ဖေးမနိုင်တယ်စောင့်ရှောက်နိုင်တယ်ဆိုတာအပြင်ဘက်ကအပေါ်ယံသာစောင့်ရှောက်နိုင်တာဟုတ်ကဲ့လားမှန်ပါဗျာအဲ့တော့အားလုံးတကယ်အဆောင်အရှောက်ကသူတစ်ပါးစီကရမလားကိုယ်တိုင် ဆောက်တည်อยู่ออกมาล่ะเอ้าล่ะอุเซงก็ดีนี่ตะจี้ยวยอูเมียด้วยก็หนองจี้ล่ะแม้อะคู่ไม่จี้ได้อู้ถิ่นนี่แหละลูกนี่ด้วยก็หอบพี่เนาะครับพี่รู้เลยสรว่าอุเซงอ่ะดีโหลบาลุเปียวอ่ะเลยสรว่าตรอกาวนูอุเซงนูอาลุมาปี้ลุช่องลุป้งลุไม่ลွတ်ไหนเนี่ย โอจินทุกข์ရှိမရှိရှိပါဘုရားဘယ်အွယ်ရောက်မှအိုမှာလဲဟမ်အဲပညာရှိတွေဗျာเนาะလောင်းလုံးမျိုးနဲ့ပညာရှိတွေစိတ်မှန်တဲ့စကားမွေးပြီဆိုကြဲကဒီခန္ဓာကိုယ်ကြီးကတဖြည်းဖြည်းရင့်လျော်အိုမင်းလာခဲ့ပြီ အဲ့တော့ဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်အားလုံးမအိုသေးတဲ့ပုဂ္ဂိုလ်မရှိဘူးမရှိဘူးအားလုံးအိုနေပြီနောက်နာခြင်းကဝပြေးလို့လွတ်မလားလွတ်ပါပါခဲ့ဘယ်အချိန်နာကြမွေးကလေးကနာနေပြီတကယ်တကယ်နစ်နစ်စစ်စစ်ပေါက်ပေါက်ပြောရင်ဇာတိပရိသေနေကလေးကနာခြင်းဒုက္ခရလာခဲ့တာ ဘယ်သူပြေးလို့လွတ်တယ်လဲမှန်ပါဗျာကဲနောက်ဆုံးမရဏဆိုတဲ့သေခြင်းကိုကိုပြေးလို့လွတ်သလားမှန်ပါဗျာဒါကကာယိကဒုက္ခကိုယ်ပေါ်မှာဖြစ်ပေါ်လာတဲ့ဒုက္ခဟုတ်ကဲ့လားမှန်ပါဗျာအဲ့ဒီနောက်ကစေတသိက်ကဒုက္ခဖြစ်တဲ့တောင်းတခြင်းဆင်းရဲကြောင်းကြခြင်းဆင်းရဲနဲ့အတူ တောကာပရိဒေဝဒုက္ခဒေါမနတာဥပယသဆင်းရဲတွေမရှိဘူးလားရှိပါရဲ့ဗျာကိလေသာမိဆက်တပါးသောမိတွေဒါကြောင့်ဒုက္ခသပိလနာထောသူတော်ကောင်းတို့ဥစဉ်တို့ရထားတဲ့ခန္ဓာကိုယ်ကြီးသည်ပိလနာထတဲ့ကိညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တတ်သောသဘောသည်၎င်းနဲ့ဟောဒီခန္ဓာကိုယ်ကြီးဟာခန္ဓာရပြီဆိုကြဲကရင် ဘုသူချမ်းသာပေးလေမရပါဘူးဗျာဆัจ္ချမင်းကြီးမို့လို့ဒီအိုနာသေးဒုက္ခလွတ်သလားမရပါဘူးဗျာသောကပရိဒေဝဒုက္ခလွတ်သလားမရပါဘူးဗျာဖျားရှင်ကိုရောမြတ်ကြီးရဲ့ခန္ဓာကိုယ်မို့လို့အတုမရှိကိုရောကြီးတောင်အိုနာသေးကလွတ်သလားမရပါဘူးဗျာဒါဖြင့်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းခန္ဓာဆင်းရဲဆိုတာရှိမရှိရှိပါဘူးဗျာနောက်တစ်ခါကိညာပုဂ္ဂိုလ် ဒါကကိန်းတာခန္ဓာရလာလို့အိုနာသေးရိတ်ဒုက္ခပေးနဲ့တွေ့ရတာနောက်တစ်ခါရေပေးမိပေးသခိုးပေးအစရှိသဖြင့်မချစ်မနစ်သက်သောသူပေးဘေးရန်အန္တရာယ်မျိုးစုံနဲ့ငလျင်လှုပ်တဲ့ပေးရေကြီးတဲ့ပေးမုန်တိုင်းတိုက်တဲ့ပေးဘေးပုံစုံမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဘေးတွေကလွတ်သလားဒီခန္ဓာကိုယ်ကျင်နာသလားမှန်ပါဗျာဒါကကိန်းညာပုဂ္ဂိုလ်နောက်ခင်ညာပုဂ္ဂိုလ် ခင်ရပုဂ္ဂိုလ်ဆိုတာကိုယ်ခန္ဓာကိုခင်ရင်ခင်သလောက်တမှုရမြားများသလောက်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာဟောကာယိကဒုက္ခလည်းရှိတယ်စေတသိက်ကဒုက္ခလည်းရှိတယ်နောက်တစ်ချက်ပြောလိုက်သေးတယ်တဏ္ဍပတ်သောကိလေသာမိဒုက္ခမိတို့ဤညီညီတောက်လောင်အမြဲခံနေရသောအနှစ်သဘောသည်၎င်းနဲ့ဒီခန္ဓာကိုယ်ကြီးကကိလေသာမိ ငယ်ရွယ်စဉ်ကလေးကရင်သိတတ်တဲ့အရွယ်ကလေးကလောဘဒေါသမောဟဒိဋ္ဌိတဏမာနမိတွေမလောင်ဘူးလားမလောင်ပါဘူးအဲ့ဒီမိတွေတဟုံဟုံလောင်မြိုက်လာတာဒါက
Kilitami. Hokala? Now, Toka mi sura. Zati mi, sarami, biati mi, maranami. Kokana go le sanji, ngwe le puni ramashiula. And at the ngwe launi le zati mi. Ngwe la grega in Camero di zati mi to fibi laumalaula. Laula is zati and is razi boni. Mo o on di kanago apu ngwe ne, laumia bido o on. Nisen. Siela. Obi Babimle. Nama, Nabi. And a doka me, so that Kana doka me, Kaika doka, Mashula. Say the Dika doka, so that Kilita media, Mashula. And a Dikana gojiha, Kana the Botayabi, so Grega. Say ye lute bogusura, Mashu. Anima, say ye namushi. Go e say ye jin. Say e say ye jin. Aku. တကြီးစောင်းရှောက်ရေးဖွဲ့ကအကူညီပေးတယ်ဆိုတာကိုဆင်းရဲမှုကိုအနှဲငယ်တက်တာပါစီတော့လို့အကူညီပေးတာတိုးတော်သူတို့မအူအောင်တားပေးနိုင်လားမနာအောင်တားနိုင်သလားနာခြင်းကိုလည်းအကူညီပေးလို့မသေးအောင်တော့ဗျာအဖိုးရေအဖိုးတို့ကအမတန်မှအဖွားတို့က ကျွန်တော်တို့အတွက်ကျေးဇူးမြတ်လုံးလို့တန်ဖိုးကြည့်လို့မသေးကြပါနဲ့ဗျာလို့ဝိုင်းတောင်းပါ냐သာရပါပါဗျာရမလားဟိရပါပါဗျာအဲ့တော့ကာယိကဒုက္ခကိုတောင်းအနှဲငယ်မြတ်သာအကူအညီပေးနိုင်တယ်စေတသိကဒုက္ခဆိုတာတော့နည်းနည်းမှမကူညီနိုင်ဘူးရှင်းရလားရှင်းပါပါဗျာဒါဖြင့်ရင်ဒီဒုက္ခကလွတ်ဖို့အဖိုးတို့အဖွားတို့ရေ ဘုသူအာကိုကြမလို့ဗျာအတ္တဟိအတ္တနောကိုကိုကိုအာကိုဆိုတော့လဲခါနာနေပြီဒုဝနာနေပြီမကောင်းတော့ဘူးဘယ်လိုလုပ်ကြမလဲကောင်းနေရဖြူဆွဲတွေရကြိုးပယ်နေရတော့အာအင်ရမရှိလမ်းလျှောက်တော့တုံတုံချီချီမျက်စိကကြည့်တော့မုံဝါးဝါးနားကထောင်းတော့ခတ်ထိုင်းတိုင်းကဲဘယ်လိုလုပ်ကြမလဲ เออโกโกโกอาโกสรบาอาโกมาเลยเอ้ไอ้เตียะด้วยทีนี้เลสส่องเตียะ4บ่เนาะบีไล่ได้เตียะบวยกูอ่ะเลสส่องเตียะ4กูเนี่ยเนาะตะเวไดตะเวตะเนไดเดตาจีอโซยะอภเวยเต้ามันชอบทําหมู่จองเลสส่องไปไล่ได้เตียะบวย အဲ့တော့အခုလဲတို့အဖို့အဖွားတွေအတွက်တန်တရာရဲ့ဆွေတော်မျိုးတော်တွေကိုလက်ဆောင်ပေးရမယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးเนาะဘက်ကတိုင်းသုတ္တမာရဂိရီဆိုတဲ့အရက်ကိုကြွတယ်တိုင်းကဘက်ကတိုင်းအရက်ကသုတ္တမာရဂိရအရက်တဲ့မြို့သုတ္တမာရဂိရလို့ပြောရတာကစာရည်ထဲမှာအထက္ခရဆရာဘာဖွင့်ထားလဲဆိုတော့ အဲ့ဒီမြို့စတဲ့တုန်းကလူတွေမြို့ကွက်ကိုစပြီးရိုက်တဲ့အချိန်မှာမိချောင်းအော်တန်ကြတယ်တုတ္တမာရဆိုတာတုတ္တတုတ္တတုတ္တနဲ့မိချောင်းတန်နေကြရတော့မိချောင်းတန်ကိုနမိတ်ယူပြီးတင်ထားတဲ့မြို့မို့လို့တုတ္တမာရဂိရိလို့ဂိရအရဆိုပြီးတော့ဒီလိုခေါ်ထားတယ်ဟုတ်ပြီနော်ကဲမှတ်မိလွယ်တာပေါ့ဟုတ်လားအဲ့ဒါကလည်းတော့အထာကရမှာနှမျိုးရှိတယ်ကွာ ပထမတစ်ချိန်ဦးဇင်းဟောတော့ကစာတမျိုးမှာဖတ်လိုက်တော့သုတ္တမာရဂိရဆိုတာကအဲ့ဒီမြို့နားမှာမိချောင်းပုံတန်တန်နဲ့တူတဲ့တောင်ကြီးရှိလို့မိချောင်းတောင်အနာကမြို့မို့လို့သုတ္တမာရဂိရမြို့လို့ခေါ်တယ်လို့စာတချို့ကရေးတယ်အခုဒီနေ့ဖတ်တဲ့အထာကရာဆရာကတော့အထာကရာတဲ့ကဘာပြောလဲဆိုတော့မြို့တဲတုံးကမိချောင်းတန်ကြလို့တဲ့နှစ်မျိုးလုံးမှတ်ထားလိုက်မှတ်မိတာပေါ့မဟုတ်ဘူးလား အဲ့တော့မိချောင်းနဲ့ဆိုင်တဲ့မြို့ပေါ့ကွာနော်မိချောင်းတန်နဲ့တည်ထားတဲ့မြို့နမိတ်ယူပြီးတည်ထားတဲ့မြို့သုတ္တမာရဂိရမြို့မှာဘေသကံလဆိုတဲ့ဘေးမဲ့တော်ရှိတယ်အဲ့ဒီသာယသလိစံတွေကိုဘေးမဲ့တော်ဘေးမဲ့ပေးတဲ့တော်ထဲမှာမြတ်စွာဘုရားသရဉ်သုံးနေတယ်အဲ့ဒီအချိန်မှာဘက်ကတိုင်းကတကြွယ်ကြီးဖြစ်တဲ့
Nakula pita. Paduretu. Dagaji, dagaji. Eri benga dango. Yaswa pia chuare chima. Tuja jagaliga. Yaswa do ludupe yigta jiga. Yaswa pia go twa pito chuzo nijada. Eri tema hori. Nakula pita ne nakula mada sure. Apo ipwa yile meyane yoga. Yaswa pia go twa de suime. Takare pide pito pemata. Ha, taro yi kuma ngarosi chuala. Now, Jalai Dang, Arua, let Jila be. Palo di, you are deep, yet hard, and that or ye nina like da, the car. I wonder. No concept, Daja. Did not got by Lara, your hand or your ham, yes, up here, Camero, Mero, so that, though daughter Nan and Mero Maya. Gabily one, Nebido Mashi. Dear bear, pay bear, and me ball, Lara, labor. Hope you know. Yes, up here, ye, Gale. Menyemu ha meroro kemeroro negau jala, no? Asim jala, teta jala, loka wati ada no concept de lekan. Manu le, sura, dalia tu jamu le, tu bopuari. Tu ru jaja di ni. Dia ada boleh lesau biare. Aku le dama lesau ni ne. Go go go. Dekhe ata ni ne. Go go go. Dekhe sao sao ni ne. Bogori piao. Di ni uzeng dama lesau biro ma. Toto uzeng bi de lesau mabu. Yeswa Pia be the lesser. Would you be a lay? Yeswa Piaga, the poor will be the lesser. Come here, Rupia, big him. Siela. And already poor boy, Balu, Yeswa Piaga, let can get a lay, Sura. De poji, de poji, ne, boa bong, tongue, I yard. Bella. A hulu, Payama Piki, alone Nisa de Gala de Kumago. Set that. Naya doba waga, di me di pe, di po jia pe, di po jia me pine. Duga tapi, piaga, miaswa piaga, a laundoga, tapine. Midazu, a pi, set like boa naya. Di po jia, the chayo jane ya. Di po jia, a me pipido. Uji ule, baji ba duipi. Doga raga, naya. Oh. ตะคาดิอภวาจีอ่ะตะชายောက်จ้าเนี่ยดิอภวาจีอ่ะตะชาไม่มาเนี่ยไอ้ทีอ่ะนี่มาดีทีอ่ะตัวตูผิดตาผิดมวยพวาลาน่ะก็ท่องห้าอย่างอภวาจีเบิกก็ดอไล่ตา 900 ရှိတယ်သုတ်တော်တနနဲ့မေတော်မာယာဆိုတာဒါကဘုရားမြားစွာကဖျားရှင်ရဲ့အမိအဖဖြစ်ဒီဘဝမှာထူးထူးခြားခြားဂုံပုဂ္ဂိုလ်ဆောင်ဖို့ပါရမီအတူဖြည့်ခဲ့တဲ့မိပါတယ်ဆိုတော့ဘုရားမြားစွာတန်တရားမှာတို့တွေဘလောက်ဘဝတွေအထက်ထက်သေခဲ့ပြီးပြီလဲဆိုတာပြန်စဉ်းစားလို့မရဘူးလား ခုလည်းတို့တွေအတူတရားထိုင်တာနေကြတယ်ဥစဉ်ရှိမျက်မှောက်ကိုခင်ဗျားတို့တညီတညွတ်ထဲလာကြဘယ်သူကမှမဗာနဲ့မဲဆွဲလို့လာတာဟင်မဆန်နေရလားမရပါဘူးလက်ဆောင်နေရလားမရပါဘူးဒါပြန်ပါလို့ဒီကွေးမြင်ကြီးတွေတလောက်အေးတာခင်ဗျားတို့ဘိုးကြီးဘွားကြီးပေါက်လာထိုင်တယ်ဘာလို့ကျင်းလို့တော့ဟာတရားအကျိုးဟောမှလာအကျိုးဟောရင်ခင်ဗျားတို့ကနိဗ္ဗာန်တခါတည်းရောက်တော့မယ်အတိုင်းပဲဟုတ်လားဘာလို့လာနာ ဒီဆရာတော်ဒီပုဂ္ဂိုလ်ရဲ့တရားကိုနာမလို့ဆိုခင်ဗျားတို့စိတ်ထဲမှာညို့နူးတဲ့စိတ်ဖြစ်လာပြီးလာရောက်စောင့်ဆိုင်နေပြီဆိုကြရခင်ဗျားတို့ကြုတ်တို့ဟာဘဝမြားစွာတန်တရားကဆွေမျိုးညာကမတော်ဘူးတဲ့လူမရှိဘူးတဲ့ဦးစင်းကဒီမှာအမျိုးတွေလာကျေးဇူးဆရတယ်ရှင်းသလားရှင်းပါဘူးဒီလူတွေနဲ့ပဲအမေအဖေဖြစ်လိုက်နော်တားလင်ခင်မျိုးဖြစ်လိုက်ညီကိုမောင်နှမဖြစ်လိုက်မိတ်ဆွေတင်ငါဖြ
ကျင်နက်ကလားကျင်နက်ပါဗျာအဲ့တော့တယောက်တယောက်မတော်ဘူးတဲ့ဆွေမျိုးဆိုတာမရှိပါဘူးအေးဒါကြောင့်တယောက်တယောက်မုန်းစရာမလိုပါဘူးဗျနော်ရံဖြစ်စရာမလိုဘူးအားလုံးဟာမတော်ခဲ့ဘူးတဲ့ဆွေမျိုးညာတကဆိုတာမရှိဘူးအဲ့တော့တတိယခဏတွေ့ရတော့
ကြောက်ပြောရွှင်ရွှင်နေကြရရင်မကောင်းဘူးလားမှန်ပါရဲ့ဒါသိအရေးကြီးတာဒီအသည့်တရားလေးတွေအရေးကြီးတာအတိတ်ကရေဆက်မရှိပဲဆုံးကုန်ဆုံးကောင်းပြီဒါထားလိုက်အဲ့ဒီမှာလှိုက်လှိုက်လဲလဲကြီးနှုတ်ဆက်တော့မြတ်စွာဘုရားလက်ခံတယ်လက်ခံပြီးတော့ယဟန်နေရမေးတဲ့ခါအေးတဲ့သူတို့ကခေါ်ပါပဲကွာသူတို့စိတ်ထဲမှာသိပ်ပြီးယဉ်နေကြတယ်မြင်လိုက်တာနဲ့ဒါသူတို့သားအဖြစ် နှလုံးသားထဲမှာပေါက်ဖွားလာခဲ့တယ်ဘုရားများစွာသံသယာကတန်ရောစေရှင်းတယ်နော်ကောင်းပြီအဲ့ဒီတန်ရောစင်နဲ့နကုလပိတာအဖိုးကြီးကနှုတ်ဆက်ပြီးတော့ကြိုဆိုခဲ့တယ်နောက်ပိုင်းမြတ်စွာဘုရားကဒီတောထဲမှာသတင်းသုံးနေတော့နကုလပိတာကြီးကတကြွယ်ကြီးတကယ်တော့အဲ့ဒီမြို့ရဲ့မျက်နှာဖုံးအလွန်ချမ်းသာတဲ့ပုဂ္ဂိုလ်ကြီးတွေဖိုးကြီးဖွားကြီးဒါပေမဲ့အသက်ကြီးလာပြီရှစ်ဆယ်ကျော်90ကျော်တွေဖြစ
ရှင်ဖျားတဲ့အရှင်ဖျားလည်းတပည့်တော်တို့အလွန်ကြီးရင်တဲ့အုံမင်းမဆွမ်းဖြစ်လာတဲ့အခါမမမကျန်းတဲ့အချိန်ကြမှာအရှင်ဖျားကရောက်လာအဲ့တော့အရှင်ဖျားတို့ကိုတပည့်တော်တို့ကြားကြားဖူးမြော်နိုင်တော့မှလည်းမဟုတ်ဘူးကြားကြားပြုစုစောင့်ရှောက်လှုပ်ကြွေးနိုင်တော့မှလည်းမဟုတ်ဘူးအဖိုးကြီးအဖိုးကြီးနော်ကြည်ကြည်ကွယ်ကွယ်ပြောတာ တပည့်တော်တို့ကြီးမအိုလွန်းလာမှအရှင်ဖျားလာတွေ့ရတယ်ဒီခဏကိုကြီးကမကောင်းဘူးဖျားအိုတော့နားလာပြီအဲ့တော့ကြာကြာအရှင်ဖျားတို့ကိုဖူးတွေ့နိုင်မှလည်းမဟုတ်တော့ပြုစုလှုပ်ကြွေးနိုင်မှလည်းမဟုတ်တော့သူကယူကြုံမရဖြစ်နေတဲ့အသံနဲ့အဲ့တော့အရှင်ဖျားတပည့်တော်တို့ခန္ဓာရည်ရှိအောင်အဆုံးမလေးများပေးသနာတော်မူပါဗျာဟုတ်ကဲ့လား ဟုတ်ကဲ့လားအဆုံးမတောင်းတဲ့တရားတောင်းဓမ္မလက်ဆောင်ဓမ္မအမွေဟုတ်ကဲ့လားဘုရားမြတ်စွာသံဃာများတော့သူတို့ကအမေအဖေဖြစ်တော်ခဲ့တာပဲအခုတော့သုံးလောကထောတာမြတ်စွာဘုရားသည်လောကသားအားလုံးရဲ့ဖခင်သဖွယ်မဖြစ်ဘူးလားဖြစ်ပါရဲ့အေးတချိန်ကတော့သူတို့ကအဖိုးအဖွားတွေအဖေအမေတွေအခုဒီဘဝမှာကြတော့ မြတ်စွာဘုရားကိုဖခင်သဖွယ်ဓမ္မအမွေတောင်းဘာအမွေတောင်းဓမ္မအမွေတောင်းတပည့်တော်တို့ကအိုလာပြီကြီးလာပြီမကောင်းဘူးဖခင်အရှင်ဘုရားအဲ့တော့အရှင်ဘုရားအိုလုံးမှလာတော့ဒီခန္ဓာကိုယ်ကြီးကမကောင်းတော့ဘူးဆိုတော့မြတ်စွာဘုရားဗာပြောလဲဆိုတော့တခါကြီးမှန်လိုက်တာတဲ့ယောဟိဂဟပတိဣမံကာယံပရိဟရံတော် မုဟုတ်တံပိအာရောဂျံပတိဇာနေယကိဉ္အညတရဘာလယဒကာကြီးရေတဲ့ဒကာကြီးပြောတာမှန်လိုက်တာဟောရိခန္ဓာကိုယ်ကြီးကိုဆောင်ကျင်းထားရတဲ့ပုဂ္ဂိုလ်တိုင်းမုဟုတ်တံပိဆိုတာတယံတစ်စိတ်ကလေးမှနည်းနည်းလေးမှအာရောဂျံကျမ်းမာတယ်လို့ဆိုနိုင်တဲ့လူတယောက်မှရှင်းသလား အဲ့တော့ဒီခန္ဓာရလာတဲ့ပုဂ္ဂိုလ်တိုင်းဘယ်သူကျမ်းမာတော့ခန္ဓာရလာကလေးကဒီခန္ဓာကိုယ်ရဲ့အမဲနဲ့နာကျင်ခံခဲ့နှိပ်စက်ခြင်းကိုမခံရဘူးလားမခံရပါဘူးအဲ့တော့ခန္ဓာရရင်ဝေဒနာရှိပြီးသားပါပြီးသားဖြစ်တဲ့အတွက်ကျမ်းမာတယ်လို့ပြောလို့မခံရပါဘူးအခုလောကဝတ်ရနေကောင်းလားကောင်းပါတယ်မဆိုးပါဘူးပြောနေရတာလောကဝတ်ရပြောနေတာ သူမှာပဂရိအဖြစ်အိုခြင်းဆင်းရဲနာခြင်းဆင်းရဲသေခြင်းဆင်းရဲရှိမရှိရှိပါဘူးနေစဉ်ဗိုက်စာလို့အစာကျွေးရတဲ့ဒုက္ခရောရှိပါဘူးပူလို့လောင်လို့ရေချိုးပေးရတဲ့ဒုက္ခရောရှိပါဘူးအမြဲတမ်းနာကျင်ခံခဲ့ဒီခုခုထိုင်ရင်းနဲ့ကိုဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်ဟိုလိုလဲလိုက်ဒီလိုလဲလိုက်မဖြစ်ရဘူးလားအနာနေလို့ပေါ့ဗျာအိမံကာယံပရိဟရံတော့အိမံဟောရိခန္ဓာကိုယ်ကြီး
နေလေးမှာအာရောကြံကျမ်းပါတယ်လို့ဆိုလို့မရပါဘူးကိအညတရဘာလျာဘာလျာလူမိုက်ကိုအညတရခြံထား၍ဆိုတော့လူမိုက်ပဲပြောလိမ့်မယ်တဲ့ရှင်းသလားဟဲ့ကျမ်းပါတယ်ကျမ်းပါတယ်လို့ပြောနေတာမသိဆိုဝါမိုက်မဲတဲ့သူသာလျင်ကျမ်းပါတယ်လို့ပြောမှာဆိုတော့
โอ้มะไม่ก้าวน่ะล่ะนโกไม่ก้าวน่ะล่ะดาเลตีถ่าเค้าเหมียวรู้ว่าอัตแท้จี้ล่ะมาตลอดกုံลุกขึ้นน่ะตะบี้เราก็จี้တော့ไม่ก้าวหมูพะยาจี้มาไม่ก้าวน่ะหมูผู้ရှင်းล่ะครับเป็นอยู่ก้าวตรงเค้าเหมียวรู้ပြောซะเก๋ครับเค้าเหมียวรู้ดีแท้มาไม่เต็นနိုင်หมูဆိုတဲ့อยู่ละညှို့ထောင်ซะครับ ဒါပေမဲ့ခန္ဓာရသူတိုင်းဒုက္ခရှိမရှိပထမဦးဆုံးအဖိုးကြီးကလာပြီးချွဲလို့မြတ်စွာဘုရားကဓမ္မကိုအရင်ပြလိုက်တာအရှင်ဘုရားကကြီးမအိုမလာတော့တပြည့်တော်တို့ခန္ဓာမကောင်းဘူးဖုရားလာလို့တာအိုမမဟုတ်ဘူးတကကြီးတဲ့အိမံကာယံပရိဟရဏတော့ဟောဒီခန္ဓာကိုသယ်ဖို့ထားတဲ့လူတိုင်းမဟုတ်တံပိအာရောကြံဇာနေရပฏิဇာနေရခဏလေးတောင်ကျမ်းမာပါတယ်လို့ဆိုလို့ မရပါဘူးတဲ့ခန္ဓာရဲ့နှိပ်စက်ခြင်းကိုဒုက္ခသဝိပရိနာမှာတော့ငโกခန့်ခိုင်မတည်နိုင်မဲ့အမြဲရိမ့်ရိုင်ပြိုကွဲဖောက်ပြန်ပျက်စီးနေတဲ့သဘောရှိဘူးလားရှိပါပါခင်ဗျာတို့ခန္ဓာကိုယ်မှာရှိတာခန္ဓာဘာနှစ်ပါးအချင်းချုပ်ရင်ယုတ်တရားနဲ့ငါးပါးချက်ဟောဖို့တော့အချိန်မရလို့အဖိုးတို့ဖွားလို့ရဲခွင့်လို့ကြပါအဲ့တော့အချင်းချုပ်ပြောလိုက်တော့ယုတ်တရားနဲ့ငါးပါးချက်ဟောဖို့တော့အချိန်မရလို
Yes, he need that. Yoga, ding, ying, need a look. Ding, yen, need a look. Get yoga, mien, on lulu yadala. Kai, on lulu yadala. Bai, on lulu yadala. I mean, the yogi, the yamma, ya, pop, ya, and be a see, jim, nisa, be on my nebula. The kadi, nan, jido, go, with another, yada, think, kara, when you so be nan, kanam, shibula. Kukumiaru, kanzada, de, with another lady. Miedala. Kukumiarua, senior allusion, a channel allusion. Get me a channel, Niladikana. Nachan canama, do come and lagua, do come and lubiola. Damien, go with an acupangala. Get thinya. Madara, that thinya, lady Gita. Miedala, mamiula. Oh, that gila of Bozola, we can get a mammy, the lady, the Catholico, mina made uncle mamido. Siena. เฮ้ๆนี่บ่าวดีก้าวมาเล่นกันมีบ่ดีก้าวมาเล่นบ่ฮู้อะไรตุ้มมีตบบ่ไปล่ะชิ้นอ๋อชิ้นล่ะแกกูติญญากูอ๋ออซูยาล่ะอซ้ายอซูไม่เอาเมียได้เตียล่ะไม่เมียได้เตียล่ะครับพี่กูหมั่นญาณแล้วกูไม่ซูไม่อ่ะกูเสดนากูอ๋อซูไม่อ่ะกูก้าวนี่ไปแม้ขนาดนี้ก้าวนี่มาก้าวมาอลุกันลาเฮ้ๆหลุไล่อย่าอ๋อสู้ไปเปล่าไอ้เทียโทษล่ะอะเมียๆป่าล่ะเปลี่ยนโทษเถอะ ตบบ่ล่ะเอ้ามะเลยขะไปส่งเนี่ยตะคาไล่ท่าซะเปียนทุบล่ะอกုံยังแท้ไล่ตบมาแล้วสมมุติเปลี่ยนทุบไปแล้วไอ้เนี่ยสุตตาเลยเปลี่ยนอยู่เปลี่ยนแท้ติงคาราเสดนาอโซยะล่ะครับกูสึกกูอโซยะล่ะครับอย่าบุกูต้วยนี่ล่ะเดี๋ยวขณะนี้ถ่าหลุดตาเดี๋ยวหกล่ะแกบ่ามาเมยตรุครับเบ้หากูป่ายตรุจีนะแกล่ะ ดาเนี่ยดียกดีนั่นดีขันธ์นาดีเค้าเนี่ยรู้ขันธ์กูจี้อ่ะกูโกก้าวจูไปเนี่ยล่ะไม่เสร็จนี่ล่ะไม่เสร็จครับอเมมะเป็ดหน้าจีนขันธ์แก่ไม่เสร็จตัดแต่ตบไม่ใช่ปุล่ะใช่ครับเอ้ไอ้တော့ญัสวาพระญาติโกรธเมียญีก็ดกาญีเอ้เด้โอมะไม่ก้าวเนี่ยขันธ์น่ะไม่หุบป่าวปะขันธ์ญาณกระเด้ก็ไม่ก้าวเนี่ยขันธ์น่ะบาดาเตียะตบปะไล่ปุญญ์ล่ะญัสวาพระญาติตู้เย อมิภะฤาโกเจซุสะไลตะดกาญีเยเดอิมังกายันปริหณันตอโพธัมปิอารัจฉันปฏิสานิยะเก็งอัญญัตตระมาลียาลุไม้เตเวดิขันนาโกจ้ํามาเดลุเปียวมาดกาญีเยขันนายะกระเดกะมาเดจ้ํเนสุดาไม่ใช่บาวูเดดาเลอิญเปียวไลเดเปียวปิ๊ดอมาดกาญีโกเสร็จปิ๊ดอเตียฮ้อเด เดกหบดิเอหวนไตขิตัปปังกหบดิตะจวยจีตะกาจีเอหวนอีโซไตขิตัปปังดิโลจินซัมมาดิโลณีซัมมาดิโลจันซัมมาบาเลอาตุระกายัตตะเมตตโตสิทธังอนาตุรังบวัยตติตะกาจีเดอาตุระกายัตตะเมเมงาอิอาตุระกายัตตะดิขันนากูจี
Tatong Satan. Kanago Najin Ladi Shido. Satan Sati, Anadura. Mana on Jinzamari. Suro, Alo Mammy on Yoy. The Gaji, Guda Navazi. Say Manazi. Vale. Guy. Adura Gaya that the door Satan and Adura and Bawai the Didi. Ewo he did the Gita Banga Habadi. Dagaji Nagula Bida Dagaji. Dilo Chizamare Dagaji. Goda Navazi. Same Navazi ne. Pare. Yaswabia. Dama lesson be late. Babi later. Dani Abia. Dichi Maro. Yaswabia. Taroji Bo. Nagula Bida. Hogno. I tell you a jira ne gongin sign the la. Yes, I've had a jija mimia dusura. Shiro. At a payatanga, a muila down at the gajigo, yes, I've had dama a mui be later. Alo mataro. No, pare. Beluma. Guda nabazi. Yamio. Now the cobia. And I produce on time. But do go to some shop. She never know. Oh, Jamma is some show years around my little little lama, the lad, the color lavi, a boy, and Nam Shuto Maba. Hogana. A poor jury busy as she looks over to Bimlo. Do one bim a boon and a chair or Yamato line, you know. The war badala. Gay, little. That's why we have been a less home, ya, poor Puaro. Mare. Guda Navazi. Oh, Nagula Bida. Pure like that. The Yajar. Mamma Pia, Mamma Pia, so be the current. Go nebby, Ucha, Wachavi, Bian Letwella. Hobola. Yes, I'll be ananga, Payaga. Dama. The man listen. The man listen. Palo pool. Go, go, go. Sound shampoo. Yam yo. Meru, the lawyer is shop yoma solo. Yoga, Holumia, Dilumia, Lagamia, they are hot haggy, Balo bagay, mummy. Eh? Whom yaso appear, be like be a mui, Parello. Go, then, Navazi. Mabebula. Balapuru. Go, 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 so shall fool. Gee, come here, Lily. Gee, Dima. Nagula be da. Pure, bitter twala. Alicima. Dania yaldo. They been ye the cool alma. Shendari bold and a poor man, gee tie. Do tie. Miaso abi at hang up yan lagere. Nagula be da ye. Pium, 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 pium. อมวยยาล่ะจีหนักล่ะเปียงๆๆๆเนี่ยลาได้พี่แล้วศีลสารีพุทธราถ่ายกระโดดศีลสารีพุทธราแลลุบ้าเว้ยเนี่ยเนาะศีลสารีพุทธราสรว่าโตตาธนามาเบลุปุคคุอยู่ปัญญาอายามาอีตะเดะบาเดบาเดเอ อีหลุมัดทํามายามาอีตะเดะอีตะเดะสุบาเดะมันไม่ดีโกเดะมันไม่เป็นเนี่ยโกสกามันไม่ตอบอูเอตะเดะอีตะเดะบาเดะตรงไม่อูข้าวหมอปอกตะเดะเผ็ดดีศีลล่ะเออตองมั่นเหมี่ยวมั่นมั่นไม่ได้ปัญญาอายามาเมษวาพะยาปี้เองอทุจนซ้องมาบ่ดูเลยศีลสารีพุทธะดีတော့เอลุทุจนเนี่ยปกโกยี้สรว่าจี้กันเนี่ยตีเลยนึกเสร็จดิ ดกาจีเดดกาจีทีนี้เบยละลงเนี่ยเมษวาพะยาท่านลาดาพะยาอาเมนพะยาสีอ่ะอมวยก้าวเนี่ยยะลาไปทีเนี่ยกระเหมี้ยจี้อ่ะเมญีย่งญัณนากะละจีลุย่งยีลักษณะกะละจีลินไล่ตาอินทรีย์ริยะละจีจีลินลินสรว่าลุติยะว่าสိတ်จีลินลาไปสรยุคกะบ่ผิดสိတ်จียิงสိတ်น่องยิงสိတ်ป่องยิงโกโกโกเปลี่ยนจี้จ้ะ Shinra, who come out of Gilai, who go beyond so in a general who beyond the general commander, say, Gilly, Gilu.
အင်းအလာတော့ထော်တော်လန်းလန်းညိုညိုပုတ်ပုတ်စူးစူးချစ်ချစ်ဟင်သဘောပါလားအခုတော့ကျုံနဲ့ဟောရင်ပြောရင်နဲ့ခင်ဗျားတို့ကကြီးစရာလေးပြောမောစရာလေးတော်ပြုံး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 နဲ့အခုခင်ဗျားတို့ရုပ်ကလေးတွေကြီးလာအခုလည်းနကုလပိတာမြတ်စွာဘုရားထာတရားတွေနားတော့ဘာဖြစ်လို့ရုပ်ကလေးစိတ်ကြည်တော့ဘာဖြစ်လို့ရုပ်ကြည်လာတာအက်တစ်ဖြစ်လာတာတက်ကြွလာတာနှိုးချလာတာနော်ရွတ်လာတာကသူ့တရားလေးမေ့သွားမှဆိုလို့ပါတဲ့ကိုသာနာပါစေအမလေးသားတော်ကြီးကဟောလိုက်တာကိုသာနာပါစေစိတ်မနာစေနဲ့လေသားတော်ကြီးကဆုံးမတာကိုသာနာပါစေစိတ်မနာစေနဲ့လေမဲသူကမိတ်သွားမှဆိုလို့နော်ဒီပုဂ္ဂိုလ်ကြီးတွေဦးစင်ကတွေ့ဘူးတဲ့အဲ့ဒီသားသားတွေအသက်ကြီးပြီမဲ့သူတို့ကမဲရနိုးနိုးကြားကြားလန်းလန်းဆန်းဆန်းတက်တက်ကြွကြွရှင်ရှင်မြူးမြူးရှိတတ်တယ်ဗျအခုသူတို့လိုချင်တာလေးရလာတော့ငကုလပိတာဖိုးကြီးကလည်းဒီတိုင်းပဲသားတော်ကြီးကပြောလိုက်တာကိုသာနာပါစေစိတ်မနာစေနဲ့တဲ့သားတော်ကြီးကပြောလိုက်တာကိုသာနာပါစေစိတ်မနာစေနဲ့ပြောပြီလားအဲ့ဒါရှင်သာရိပုတ္တရာမြင်လားခါကြီးဣန္ဒြေတွေကြည်လင်လိုက်တာဗျာခမခန္ဓာကိုယ်ကအယောင်တောင်ထွက်တော့မင်းဘာတွေများခမသားတော်ကြီးကဘာတွေပြေးလိုက်လို့အပြေးလိုက်တာပေါ့ကိုရောရဲ့တပည့်တော်ဒီနေ့ထူးဆန်းရလာတာတော်တော်ပြောလာပုံရတယ်ပြောတာပေါ့အရှင်ဖျားရဲ့ပြောတာပေါ့အဲ့ဒါဖြင့်လုတ်ပါအောင်ပြန်ကြုတ်လဲနော်ကြုတ်လဲသိရအောင်လုတ်ဆမ်းမအောင်မြတ်စွာဘုရားစီသွားတာတပည့်တော်ကအဲ့ဒါတပည့်တော်ကအသက်ကကြီးလာပြီခန္ဓာကိုယ်ကမကောင်းတော့ဘူးနားနေပြီကိုတော်ရဲ့ကြာကြာကိုတော်တို့ကိုဖူးမြော်နိုင်မှလည်းမဟုတ်တော့ဘူးတရားတွေနားနိုင်မှလည်းမဟုတ်တော့ဘူးစောင့်ရှောက်နိုင်မှလည်းမဟုတ်တော့ဘူးလူတန်းနိုင်တော့မှလည်းမဟုတ်တော့ဘူးအဲ့တော့တပည့်တော်တရားလေးဆုံးမပါအောင်လို့သွားပြောတာအဲ့တော့မြတ်စွာဘုရားဘာပြောလဲဆိုတော့အိုးခမဲတော်ကြီးရဲ့ဒီရုပ်ဒီခန္ဓာရထားတဲ့လူတိုင်းကဘယ်သူမှကြမ်းမာတယ်လို့မရှိဘူးအစအဆုံးပြန်ပြောတာအစအဆုံးပြောနေတာဘုရားသူကနော်အိမံကာယံပရိဟန္တောမုဟုတ်တံပြီးအာရောဇံဇာနေယကိအညတရပါဠိယတခါလေးပြောလိုက်တာဟုတ်တယ်ဂီကိုရထားကြတဲ့ကရင်ဘယ်ကြမ်းမာတာရှိလို့ရုံအရှင်ဘုရားရဲ့အဲ့ဒါတပည့်တော်ပြောလိုက်တယ်ပြောပြီးတော့ဆုံးမလိုက်တယ်ဗျာကိုယ်သာနာပါစေစိတ်မနာစေနဲ့လို့ဆုံးမလိုက်တယ်အရှင်ဖျားရဲ့ဟာတကကြီးပွားတာပဲဗျာခမရတရားတွေပါရလာတာဒါမင်းကြုတ်ရှင်းပြပါအောင်တကကြီးရဲ့ဘယ်ကိုကဘယ်လိုနာပြီးဘယ်စိတ်ကဘယ်လိုမနာမှာတို့လောက်ပြီဟင်တော့ပြောတာပြောလာတာနော်ကိုမေးလိုက်ပြီကဲဘယ်ကိုနာပြီးဘယ်စိတ်မနာမှာသူတို့ပဲနကုလပိတာလို့ဟိုကတော့ပါတယ်အဖိုးကြီးอ่ะအဖိုးကြီးဆိုပြီးတော့အထင်မသေးနဲ့အာရှင်ပြအရှင်ပြကိုဒီအဆုံးမနေနာကျင်လို့ဒီပြီးတော့လာတာအရှင်ပြအရှင်ပြအရှင်ပြတောင်းဝင်ပဲခမရောအားတယ်လို့ပြောတာလားကြောင့်သဘောပါသလားနကုလပိတာပါမှာပါအမလီအရှင်ပြလို့ပညာအရာအထူးကျွန်ဆုံးပုဂ္ဂိုလ်ကြီးရှိလားတာဒါသိရင်လို့လေအရှင်ဘုရားရဲ့ဒါလေးရှင်းပြတော့ဟောလို့ပြီသဘောပါလားသူမသိဘူးတကယ်တော့သူသိသလားမသိဘူးဆိုလို့ကောင်းလို့သာကိုသာနာပါစေစိတ်မနာစေနဲ့တဲ့သာတော်ကြီးကပြောလိုက်တာကိုသာနာပါစေစိတ်မနာစေနဲ့တဲ့သူသချင်းလေးဆုပ်ပြီးတာဘာသိလို့ဘာမှမသိပဲဘာသွားဆောင်မလို့ရှင်းသလားသဘောပေါက်သလားအဲ့တော့ရှင်ဘုရားတာဝန်ကြပြီရှင်ဘုရားဟောတဲ့ကိုင်လှုပ်ချလိုက်ရောငယ်တာဖြစ်နေတကကြီးနာရှင်သာရိပုတ္တရာတိပိသားဒီဖိုးကြီးတရားနာလာရလို့တရားရလာတာမဟုတ်ဘူးတရားနာလာတာတရားနာလာလို့ပြောလာတာ तू ဘာမှမသိဘူးဆိုတာရှင်သာရိပုတ္တရာမသိဘူးလားသိတာပေါ့သိလို့ကြားကနေလမ်းကနေဖန်ဆီးပြီးတော့ပြောတာကဲနေတမ်းမအောင်တကကြီးကပါရီရခဲ့တာလို့ဆိုကိုသာနာပါစေစိတ်မနာစေနဲ့တဲ့ဒါဖြင့်ကြုတ်ရှင်းပြသမအောင်ဘဲကိုဘလုံးနာပြီးတော့ဘဲစိတ်ကဘလုံးမနာမှာလို့ဆိုတော့အဲ့ဒါတော့မသိဒါဆိုရင်ကိုကိုကိုစောင့်ရှောက်နိုင်မှာမလားစောင့်ရှောက်နိုင်ဘူးဒါဖြင့်မှန်မှန်ကန်ကန်သိဖို့လိုအပ်မလို့ပါကိုလို့ပြောလိုက်တယ်မြတ်စွာဘုရားကပြောလိုက်တဲ့စကားသည်တဲ့တခါကြီးတဲ့နားထောင်
ခမရတို့ကြုတ်တို့ခန္ဓာ၅ပါးကိုပြောတာဟာလေခန္ဓာ၅ပါးဆိုတော့ရုပ်ကောနံကောမပါဘူးလားမပါဘူးခန္ဓာ၅ပါးဆိုတော့ရုပ်ကောနံကောမပါဘူးလားဒါပေမဲ့ရိုးရိုးလေးပြောရင်ကိုယ်လည်းပါတယ်စိတ်လည်းပါတာပေါ့ဒါပေမဲ့ကိုယ်နဲ့စိတ်ဘာလို့ခွဲထားတာလဲဆိုတော့ကုသိုလ်ကောင်းတို့ခန္ဓာ၅ပါးယုတ်တရားနံတရားယုတ်ရဲ့ဖောက်ပြန်ပျက်စီးမှုအပေါ်မှာခမရတို့ကြုတ်တို့တွေ ငါကိုငါဟာငါဥစ္စာအယုံမရှိဘူးလားဟုတ်လားဗျဒီယုတ်ဟာငါပဲယုတ်ထဲမှာငါဥစ္စာရှိတယ်ဟုတ်ကလားငါဟာယုတ်ပဲငါစီမှာယုတ်ရှိတယ်လို့ဒီလိုယူဆထားရင်ယုတ်နဲ့ငါနဲ့ရောမနေဘူးလားရောနေရောနေရင် ဒီယုတ်ကြီးကိုငါကိုငါဟာငါဥစ္စာဒိဋ္ဌိတဏမာနပြန်ပြောအဲ့တော့ဒီယုတ်ခန္ဓာပေါ်မှာငါကိုငါဟာငါဥစ္စာဆိုတဲ့အစွဲမရှိဘူးလားရှိပါရဲ့ဗျာရှိခဲ့လို့ရှိရင်တဲ့ယုတ်ကမြဲတဲ့အမျိုးလားမမြဲတဲ့အမျိုးလားမမြဲတဲ့အမျိုးကြောင့်သူ့တဘာဝအတိုင်း ဖောက်ပြန်ပျက်စီးတမျိုးတမျိုးဖြစ်ဖို့ဆိုတာလာမလားမလာဘူးလားလာလိမ့်မယ်ဆိုတော့ရိုးရိုးလေးခင်ဗျားတို့ထိထိမိမိနားလဲအောင်ပြောရရင်ခုခင်ဗျားတို့ခန္ဓာကိုယ်ယုတ်တရားကြီးမှာမျက်စိနားနာလျာကိုဆိုတာရောမပါဘူးလားပါပါခင်ဗျာကဲမျက်စိကတခုခုဖြစ်ပါပြီတဲ့ငါမျက်စိတော့ကန်းတော့မှာပဲလို့ဆိုရင်ဟင်မျက်စိဘာဖြစ်တော့ ကျွန်တော်မယ်ဆိုတာဘာဖြစ်လာတာဖောက်ပြန်လာတာမျက်စိကယုတ်တရားမျက်စိကဗာတရားဗာတရားလို့မင်းခင်ဗျားတို့ဖြေတတ်မှာမဟုတ်လို့ကြုတ်ကလုံနေရတာမျက်စိကဗာတရားတော့ယုတ်ကဘယ်သဘောရှိလဲဖောက်ပြန်တဲ့သဘောရှိတယ်ဒါဖြင့်ဒီမျက်စိသည်ဖောက်ပြန်တတ်တဲ့တတ္တိရှိမရှိရှိပါရဲ့ဗျာအဲ့ဒီဖောက်ပြန်နေတာငါလားငါကိုလားငါဥစ္စာလားငါလို့ဆိုလို့ မျက်စိဘာလို့ဖောက်ပြန်ဖောက်ပြန်တတ်တဲ့သဘောဘာတရားကြီးမို့လို့ရုံမှန်ရင်အဲ့တော့မျက်လုံးနဲ့ဖောက်ပြန်လိမ့်မယ်နားလည်းဖောက်ပြန်လိမ့်မယ်နှာခေါင်းလည်းဖောက်ပြန်လိမ့်မယ်ဖောက်ပြန်မှုမရှိဘူးလားရှိပါရဲ့ဗျာထုံနီးတူစွာပဲခန္ဓာကိုယ်ကြီးကြည့်ဒီထဲမှာအဆုပ်နှလုံးအသေးကြောက်ကအစာအိမ်ဥသိမ်းဥမသရရွဲ့ရှိဘူးလားရှိပါရဲ့ဗျာဒါတွေရော ဖောက်ပြန်မှုရှိမရှိရှိပါရဲ့အဆုပ်ရောဂါရလို့တယ်မင်းငါအဆုပ်ရောဂါရငါတော့မကောင်းတော့ငါတော့ဒီတောင်ကျော်တော့မထင်ဘူးဟင်ဒီယုတ်ကြီးကိုငါလှုပ်လိုက်တော့အဲ့ဒီယုတ်အတွက်သောကပရိဒေဝဒုက္ခဒေါမနတမလာဘူးလားမလာပါဘူးခင်ဗျာကိုနာတော့စိတ်နာလာတယ်ရှင်းသလားရှင်းပါရဲ့ဗျာဘာလဲဘာလဲ နာကျင်လို့နာရလားကိုကိုသိမ့်ပိုက်ထားလို့လားကိုကိုသိမ့်ပိုက်ထားလို့လားရိုးရိုးလေးပြောရင်ကိုကိုငါကိုငါဟာငါဥစ္စာလို့ဘာဖြစ်ထားသိမ့်ပိုက်ထားတဲ့အတွက်အဲ့ဒီကိုယုတ်အပေါ်မှာပူပင်ကြောင်းကြသောကပြန်ပါလားရှိမရှိရှိပါရဲ့ကဲအခုစဉ်းစားကြည့်တာဒီယုတ်ကကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားကိုနဲ့ဆိုင်တဲ့တရားလားမဆိုင်တဲ့တရားလားယုတ်ကိုထောက်ပတ်ထားတာကံစိတ် ဥရုအာဟာရအကြောင်းတရားဘယ်နှပါအကြောင်းတရားလေးပါထောက်ပံ့ထားတာကိုပိုင်သလားအဲ့ဒီယုတ်တရားကြီးဟာအကြောင်းဖောက်ပြန်ရင်အကျိုးလဲအကြောင်းကပျက်စီးရင်အကျိုးလဲအဲ့တော့ကိုဖြစ်ချင်တိုင်းဖြစ်တာလားသူ့သဘောသူ့ဆောင်နေတာလားသူ့သဘောသူ့ဆောင်နေရင်ငါကိုငါဟာငါဥစ္စာလုပ်လို့မရရင်သူ့အတွက်ပူစရာလိုသေးလားသူ့ဆောင်နေပါဗျာဂျင်နာသလားသူဖောက်ပြန်ရင်ဖောက်ပြန်နေပြီလို့သိလိုက်ရုံပဲငါကိုငါဟာနဲ့
စိတ်နာရှင်းသလားရှင်းပါပါရုပ်ဖောက်ပြန်ခြင်းကိုတော့ဘယ်သူတားလို့ရတော့ဒါဖြင့်ရုပ်ဟာကိုဟာဒီကိုဟာဖောက်ပြန်မှာလားမဖောက်ပြန်ဘူးလားဖောက်ပြန်ပင်ဖောက်ပြန်ညာတော့လဲငါငါဥစ္စာလို့ဆွဲမထားတဲ့လူကနောက်ကတောကပရိဒီဝဒုက္ခဒေါမနသလာမလားမလားတော့ကိုနာတော့လဲ
ကျင်းတဲ့လားဒီယုတ်ဒီခန္ဓာကိုကြီးနဲ့မြဲနေလို့ရလားမရပါဘူးအချိန်တန်ရင်ထားပြခဲ့ရမှာဗါတဲ့အခုဘာလို့အတူနေရအချိန်မတန်သာဓုသာဓုဗျာသာဓုသာဓုဒီလိုတရားနာနေလို့ချင်းတာဘာလို့အခုအတူထိုင်နေရတာလဲအချိန်မတန်သေးလို့မဖြစ်နဲ့ကံကမဖြတ်သေးလို့ငုတ်တုတ်ထိုင်နေတာ စိတ်ကမတတ်သေးလို့ငုတ်တုတ်ထိုင်နေတာဥရုကမဖြတ်သေးလို့ကျင်းတဲ့သလားခုခမရတို့မခံနိုင်အောင်အေးလာရင်တော့အကုန်သေးတော့ဟောဘူးညမှာပဲရှင်းလားဥရုတတ်ရင်လည်းတရားမယ်အာဟာရဖြတ်ရင်ကောကျင်းတဲ့ကလားကိုပိုင်တဲ့တရားလားမပိုင်တဲ့တရားလားဒါဖြင့်ဒီကိုယ်ပေါ်မှာငါ့ကိုယ်ငါ့ဟာငါ့ဥစ္စာလို့ယူလို့မရရင်ဒီရုပ်တော့တဲ့တောင်းတခြင်းကြောင်းကြခြင်းနဲ့လာအောင်မလား မလာရင်ကိုနာတော်လဲထိုနည်းတူသာပဲဝေဒနာခံစားရတဲ့သဘောခင်ဗျားတို့ကြွတို့မှာရှိမရှိအဲ့ဒီဝေဒနာရောမြဲသောတရားလားမမြဲသောတရားလားအခုထမင်းလေးစားကောင်းလိုက်တာမလာဘူးလားပါပါဘုရားအခုထမင်းလေးစားကောင်းလိုက်တာမလာဘူးလားပါပါဘုရားငါစားလို့ကောင်းတယ်ငါဒီနေ့ဒီဟင်းလေးနဲ့အစဉ်ပြေးလိုက်တာအေးဟောငါကိုငါဟာငါဥစ္စာ ဒိဋ္ဌိတဏမာနမလာဘူးလားဝေဒနာကိုသိမ့်ပိုက်လိုက်ပြီဝေဒနာကိုသိမ့်ပိုက်ရင်တော့တောကပရိဒေဝဒုက္ခဒေါမနတ္တဥပါယလာမလားမလာဘူးလားအဲ့ဒီဝေဒနာအတွက်ဆိုးရိမ်မှုကြောင်းကြမှုပူပန်မှုတောင်းတမှုတွေမလာဘူးလားလာရင်ကိုယ်လဲနာတယ်ဝေဒနာဆိုတာမပေါ်ဘဲနေမှာလားပေါ်မှာလား ပေါ်လာတာငါ့ကိုငါ့ဟာမလုံရင်သူ့အတွက်ကြောင်းကြစရာတောင်းတစရာကျင်းနဲ့သလားဒါဖြင့်ဝေဒနာကနှိပ်စက်နေတာလားငါအာဆိုတဲ့အစွဲကနှိပ်စက်တာလားမှန်ပါဗျာငါ့ကိုငါ့ဟာငါ့ဥစ္စာဆိုတဲ့ဒိဋ္ဌိတဏမာနနဲ့ဆွဲထားရင်ကိုလဲနာမယ်ဘယ်သူခေါ်နေတာလဲဟိုနိုးနိုးနိုး ရှင်သာရိပုတ္တရာဟောနေတာအာမေသူတို့အဒီမှာဒီယန္တာတော့ဟုတ်နာရဲလူတွေမဟုတ်ဘူးဟင်မြတ်စွာဘုရားပြောလိုက်တာကကိုသာနာပါစေဒါပဲအခုအကျယ်တဝင့်ရှင်းနေတာဘုသူကရှင်းနေတာရှင်သာရိပုတ္တရာရှင်းနေတာခင်ဗျားတို့အမလေးကျေးဇူးရှင်ကိုရန်လွှဲပြီးတော့ပုံမှန်တွေမတတ်ပါနဲ့ဗျသဘောပါသလားအဲ့တော့ဝေဒနာပေါ်မှာလဲငါ့ကိုငါ့ဟာငါ့ဥစ္စာမလုပ်ကြဘူးလားမှတ်သားရတဲ့တင်ညာခင်ဗျားတို့မှာရှိမရှိ
ီတင်ညာနဲ့ပတ်သက်ပြီးငါငယ်ငယ်တုန်းကဆိုရင်နင်တို့ဒါတွေဘာစင်းရင်မှရေးစရာမလိုဘူးမဲကိုတင်ညာအတွက်ကိုငါကငါဟာလှုပ်ထားတယ်လို့မရှိဘူးလားအခုကိကလေးတွေရီးတော့ရီးရတယ်ဗျကျွတ်တို့ကိုယ်တိုင်ကိုပဲတခါတခါများဈေးဝယ်သွားတယ်ဒီဘက်ပိုင်းမှာပါလွန်ခဲ့တဲ့ငါးနှစ်၆နှစ်လောက်ကတရားရန်နှစ်ခုယူတာကာကူလေတာထုတ်ပေါင်းတယ်တရားရန်အများကြီးမဟုတ်ဘူးနှစ်ခုတယ်တရားရန်နှစ်ခုကိုတရားအပေါင်းတရားဟာဟဲ့တထောင်များဖြစ်သွားလားလို့မေးလိုက်ရှင်းလားအဲ့တော့အဖိုးကြီးတွေအဖွားကြီးတွေငေါ့မယ်ဆိုလည်းငေါ့စရာပဲတဘောပါရင်လားအခုဖုန်းတွေအခုလို memory တွေထည့်လို့လုံလုံလောက်လောက်မရခင်တုန်းကဖုန်းနံပါတ်တွေဆိုတာအလုံးတရာလောက်ကခေါင်းထဲမှာ automatic ဘယ်သူဖုန်းနံပါတ်ဘယ်လောက်ဆက်လိုက်မေဌာနဆက်လို့ဘယ်လောက်မခတ်တီတီပဲခုကြဘယ်သူရှားလိုက်ဦးမယ်တဘောပါလားအဲ့တော့ကုမညာကိုတခါတဲ့အတ္တဆွဲကြီးနဲ့ကြွားဝါနေတဲ့လူတွေရောမရှိဘူးလားရှိပါဘူးတခါမမှတ်မိတော့လို့ယူကျုံမရဖြစ်နေတဲ့လူတွေရောရှိပါဘူးဟောဒီတင်ညာလေးဝယ်ငါကိုငါဟာငါဥစ္စာမလုပ်ဘူးလားရှိပါဘူးလုပ်ရင်နောက်ကသောကပရိဒေဝဒုက္ခဒေါမနသလာမလားမလာဘူးလားရှိပါဘူးကိုလည်းနာရှိပါဘူးဂျီနသလားရှိပါဘူးရှင်ရောရှင်းရလားရှိပါဘူးဒါဖြင့်သင်္ခါရဆိုတဲ့စေတနာစေတနာခန္ဓာတွေရောမရှိဘူးလားဝิญญဉ်ဆိုတဲ့သိတတ်ကြံတတ်တဲ့သဘောတွေရောခန္ဓာဘယ်နှပါအဲ့ဒီခန္ဓာ၅ပါးပေါ်မှာငါကိုငါဟာငါဥစ္စာလုတ်ခဲ့ရင်နောက်ကတောင်းတခြင်းကြောင်းကြခြင်းမလာဘူးလား
ဒါကြောင့်မို့မြတ်စွာဘုရားကတရားအားထုတ်တဲ့ပုဂ္ဂိုလ်တိုင်းကိုပြောတာအာတာပိသံပဇာနောသတိမဝိနည်းယလောကေအဘိဇာဒေါမနသံအာတာပိသံပဇာနောဆိုတာမယုတ်ရော့တဲ့လုံလာဝရိယကိုအားစိတ်ထားပြီးတော့မပြတ်အစဉ်တံပစဉ်မမိတ်မလျော့မပေါ့စားတဲ့သတိတရားကိုအရင်တည်ဝရိယနဲ့ကြိုးကင်ပြီးတော့အဘိဇာဒေါမနသဆိုတဲ့တောင်းတခြင်းကြောင်းကြခြင်းနေကင်းအောင်ကျင့်ရမယ် ရှင်းသလားရှင်းပါပါဘုရားအခုတောင်းတခြင်းကြောင်းကြခြင်းကင်းရင်ပူစရာလိုသေးလားမလိုပါဘူးအဲ့တော့ကိုယ်ကိုယ်ကိုပြုံးသေးကြမလားမဲ့သေးကြမလားမဲ့သေးပါဘူးအဲ့တော့ငါကုတ်ငါဟာငါဥစ္စာလို့ဆွဲထားရင်ခန္ဓာပေါ်မှာဆွဲနေတဲ့လူကပြုံးသေးမလားမဲ့သေးမလားမဲ့သေးပါဘူးကိုယ်လဲနာမယ်ရှင်းပါပါဘုရားအဲ့တော့ငါလည်းမရှိငါဥစ္စာလည်းမရှိလို့ပိုင်ပိုင်နိုင်နိုင်သိထားရင်ဒီယုတ်နံခန္ဓာဖောက်ပြန
ယ်ကိုတော့နာတယ်ဒီကိုမနာအောင်လုပ်လို့တော့မရတော့ဘူးအတိတ်ကအဝိဇ္ဇာသင်္ခါရနဲ့ခင်ဗျားတို့ခန္ဓာရမထားဘူးလားခန္ဓာရပြီဆိုကြရအိုနာသေးမပါဘူးလားအဲ့တော့ခန္ဓာရသူတိုင်းဒီအိုနာသေးပြေးလွတ်လို့မရဘူးအဲ့တော့တရားနှစ်ပုဒ်မှာပထမတစ်ပုဒ်ကပြောလိုက်တယ်အိမံကာယံပရိဟရန္တောမုဟုတံပိအာရောဇံဇာနေယပဋိဇာနေယကိဉ္အညတရဘာလယဒီခန္ဓာကိုယ်ကြီးသေဖို့ထားရရဲ့မှာကောင်းတယ်မာတယ်ကျန်းတယ်လို့ပြောတာလူမိုက်တွေပဲပြောလိုက်မယ်တဲ့လူလိမ္မာမှာဆိုစရာရှိဘူးဒါပြင်ခန္ဓာရကလေးကဒီနာခြင်းသဘောဆိုတာပါလားမပါဘူးလားအဲ့တော့နာတဲ့အခါမှာငါ့ကိုငါဟာငါဥစ္စာလှုပ်ထားရင်ကိုယ်လဲနာမယ်ငါ့ကိုငါဟာငါဥစ္စာလို့မလှုပ်ခဲ့ရင်ကိုယ်နာတော့လဲကျင်နာသလားအဲ့ဒါရှင်သာရိပုတ္တရာရှင်းပြလိုက်တော့တကားကြီးတဲ့တကယ်တော့ဒီခန္ဓာကိုယ်ပေါ်သမျှကိုသတိပညာနဲ့သာစောင့်ကြည့်။ဘာနဲ့စောင့်ကြည့်။နာတဲ့သဘောလေးရောမြဲသလား။မြဲပါဗျာ။အိုတဲ့သဘောလေးရောမြဲသလား။မြဲပါဗျာ။အဲ့တော့ဝေဒနာရောမြဲသလား။မြဲပါဗျာ။သင်ညာသင်္ခါရဝိညာဉ်ရောမြဲသလား။မြဲပါဗျာ။ကြယ်တော့ဒီယုတ်ဒီနံဒီခန္ဓာမှာဘယ်ဟာမြဲတော့။အဲ့ဒီမမြဲတာငါလား။မှန်ပါဗျာ။ငါကိုယ်လား။မှန်ပါဗျာ။ငါဟာလား။မှန်ပါဗျာ။ငါဥစ္စာလား။ငါလို့ဆိုလို့အကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းကောင်းရင်အကြောင်းမကောင်းရင်အလုံးဝဖြစ်ပြီးတော့ကဲဖြစ်ပြီးပြတာဘာသစ္စာသိတဲ့ဉာဏ်ကမင်္ဂသစ္စာနဲ့လာရင်ဒီဘက်ကလွဲမားတဲ့တဏှာမာနဒိဋ္ဌိတွေလာအောင်မလားမလာရင်ကိုနာတော်လဲစိတ်မနာရင်ဒီတန်ត្រာဒုက္ခလွတ်နိုင်မလွတ်နိုင်ရှင်သာရိပုတ္တရာဒါဟောလိုက်တော့မှနကုလပိတာသဘောကျပြီးအရိယာဖြစ်သွားရှင်းသလားရှင်းပါပါအရိယာဖြစ်သွားဆိုသောတာပန်ဒီသွားရင်အပေကပိတ်သွားပြီပိတ်သွားရင်သူ့အတွက်ပြုံးသေးလားမဲ့သေးလားရှင်းပါပါဂျီနတ်သလားဘုသူကိုဘုသူအာကိုရမလဲရှင်းပါပါအကဘုသူကိုဘုသူစောင့်ရှောက်ရှင်းပါပါဟာဒီနေ့ဗာတရားပြလိုက်ရှင်းပါပါကိုသာနာပါစေရှင်းပါပါဘာလုပ်ဖို့လို့ကိုကိုကိုစောင့်ရှောက်အမလေးသေးချာလုပ်သွားကြဘာလုပ်ဖို့ကဲဖိုးတို့ဖွားတို့ရေသူတို့မျောမနေနဲ့ရှင်းသလားဘုသူကိုဘုသူစောင့်ရှောက်ကိုသာနာပါစေနာချင်သလောက်နာတော့กว่าကို့ဟာမှမဟုတ်ဘူးနဲ့ဥစ္စာပြစ်ချိန်တိုင်းရင်ပြစ်တာပြစ်လိုက်တော့ငါသိရင်ဘယ်ခြံနဲ့မြုပ်မြန်မအောင်မလားဖေးပြီးမှတော့သူတို့လှုပ်ချင်လှုပ်မှာမှားမနေနဲ့လှုပ်ရှုပ်တယ်ရှင်းလားတချို့ကအဖွားကြီးကြံခဲ့ရင်နင့်အဖေကူနာမြုပ်ပြီအဖိုးကြီးကြံခဲ့နင့်အဖေကူနင့်မေကူရဲနာမြုပ်နာမြုပ်တော့ဒီနာလေးတည်သွားမှာတော့ဘယ်နာဘာလို့လို့သိအောင်မလားသိပါဘူးဗျာသဘောပါလားသိပါဘူးဗျာအဲ့တော့တွေးမနေနဲ့အခုကလေးကရင်လွတ်ပြစ်လိုက်ရင်ဟမ်ကူနာတော့လဲသိပါဘူးဗျာစိတ်မနာရင်လွတ်ငြိမ်းချမ်းသာခွင့်ကျင်နတ်သလားကဲဒါဖြင့်ဒီနေ့တရားဘာတရားလဲဘာလုပ်ဖို့လို့အာရပြီဒီလောက်ဆိုရင်အလုံးရပြီလက်ဆောင်ရသွားပြီဟုတ်ကလားအဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီး ਨੇ ပညာအရာအထူးကျွန်ဆုံးရှင်သာရိပုတ္တရာတို့ပေးတဲ့လက်ဆောင်ဒီနေ့အလုံးတို့ဒကာဓမ္မတွေရပြီလားဖို့ဖို့တို့ဖောပါတို့ရပြီလားဗါတဲ့ကိုသာနာပါစေကျင်းသလား
Eh, di kau ni mah ngaku ngah ngau sah lukai ino kule nama. Ngah le mesti ngau sah le mesti so ino kule mana bu? Cina tu lah. Dikeh aku bayi nasi tu lah. Dikeh si dah yuk dia ni. Yuk na alon di pih pih. Ke pih pih biar dah badesa. Tiada niaga. Tiada. Naukah nama laraga. This happened to check eye. Hey, get this alleged to be in a guy, Madalie. Than they are what doing and looking, I'm a pit dead. Mammy Malay or Mabosa, the D. Masho, those Zoilona, Waria, Leka, and Tabido, Dibua, Dikana, Mason Yagin, go, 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 Tain thing, South Shop Bido, than they are Lumio, ye do it. Go than Nabazi. Same Nazi Nelu, Swemies, or Chinjan Yayinet. Go, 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 Gowns, or South Shop Nabazi, Jow. Sumon, down yin, dinya, dimyane, najazoo.